ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့မနေ့ည9နာရီကမန္တလေးလမ်း30လမ်း60လမ်း61ကြားတွင်ဖြစ်ပွားခဲ့သောသတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာမနေ့ည9နာရီကမန္တလေးလမ်း30လမ်း60လမ်း61ပုံမှန်ဖြစ်သွားတာ5ရက်2လ2022မနေ့ညက7နာရီနဲ့9နာရီကြားလမ်း30 60 61ကြားတွင်မြမဖြစ်သူနှင့်သူမဖြစ်သူမှဆိုင်ကယ်မောင်းနေခြင်းတွင်ဆိုင်ကယ်နောက်မှစကောပြီးအနှက်ရောင်ဖြင့်လူငယ်လေးနှစ်ယောက်မှအုံနီခဲဖြင့်ခေါင်းရိုက်ကပတ်စံအေးကိုလူယူသွားခဲ့ပါသည်မြမဖြစ်သူမှခေါင်းငါးချက်ချုပ်ရပြီသူမဖြစ်သူမှတော့လက်ခံမိသွားခဲ့ပါသည်ရွှေဆွဲကြိုးတကုံပမ်းမွင့်ပုံစံဆွဲတီတခုဟန်ချိန်တခုဥပိုဖုံးတလုံးငွေသားသတင်းပါသွားခဲ့ပါတယ်အများသိအောင်ဒီသတင်းကိုကိုကြီးချင်းမြှင့် share ပေးကြပါဗျာ